Okay, TBH Labs နေကြိုးဆိုပါရယ်ဖုန်းအကြောင်းကိုအရန်နားမလဲတဲ့ဒုတိယအနေနဲ့ဒါမှမဟုတ်တာမန်ဒုတိယအနေနဲ့ဗျာ Android flagship တွေရဲ့ဈေးကိုကြားတဲ့အခါမှာဟာကွာမင်းကလေဒီဈေးနဲ့ဆိုလို့ရှိရင် iPhone မဲ့ဝယ်တော့မှာပေါ့ဆိုတဲ့စကားလူတိုင်းကြားဘူးမှာပါအဲ့ဒီစကားဘာလို့ဖြစ်လာတာလဲတကယ်ပဲ flagship တွေ high end တွေဝယ်မယ်ဆိုလို့ရှိရင် Android တွေမရွေးဘဲနဲ့ iPhone မဲ့ရွေးတင်တာလားအဲ့ဒါကိုကြော်ညာလေးပြင်ပြပြမယ် I need awesome camera. Why? Because this is awesome. This is awesome. Awesome detail. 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 So ကျွန်တော်အရှိတုန်းကပြောခဲ့သလိုမျိုးပဲပေါ့နော်ဒီစကားမျိုးပြောတာကဖုန်းလောကမှာအသစ်တွေဘာတွေဖြစ်နေလဲဆိုတာကိုအသေးချာမသိတဲ့သူတွေများတယ်သူတို့က iPhone ဒီ Android ထက်ပိုကောင်းတယ်ပိုဈေးကြီးတယ်လို့ပဲအမြဲတမ်းမှတ်ထားကြတာနောက်ဆုံးမို့ Android ဖုန်းတွေအကြောင်းနဲ့သူတို့ရဲ့တိုးတက်လာတဲ့ feature တွေဈေးတွေအကြောင်းကဒီဖုန်းလောကကိုဘယ်လိုပြောမလဲလိုက်ပြီးတော့လေ့လာတဲ့သူပေါ့နော်လိုက်ပြီးတော့ follow လုပ်တဲ့သူတွေပဲသိကြတာများတယ် media attention ရတဲ့နေရာမှာလဲသူက Apple ကိုမှီတဲ့ Android ထုတ်လုပ်တဲ့သူဆိုတာမရှိသေးဘူး leak တွေအရာပေါ့နော် iPhone တွေဆိုလို့ရှိရင်လည်းပို့ပြီးတော့ attention ရတယ်အရင်ကတော့ဟုတ်တယ် Android တွေထက် iPhone တွေကဈေးပိုကြီးတယ်ဗျာနောက်ပိုင်းကျတော့ foldable phone တွေပါဝင်ပေါ့နော်တချို့ high end Android phone တွေက iPhone တွေထက်ကိုဈေးပိုကြီးလာကြတယ်လူတွေက iPhone တွေကိုသူကဖုန်းတစ်လုံးအနေနဲ့မဟုတ်ဘဲနဲ့အနာကြီးလိုမျိုးလက်ဝတ်လက်စားတွေလိုမျိုးဒီဘယ်လိုပြောမလဲချမ်းသာကြွယ်ဝမှုကိုပြခြင်းနဲ့အသုံးဆောင်တစ်ခုအနေနဲ့လည်းသုံးတယ်ဗျာ luxury ပစ္စည်းတစ်ခုအနေနဲ့လည်းသုံးတယ်ပေါ့ Apple ဆိုတာကလူတိုင်းသိတဲ့အမှတ်တစိတ်တစ်ခုလည်းဖြစ်နေတယ်ပြီးတော့ celebrity တွေခြင်တာလည်းများတယ်ဗျာပြီးတော့ဘာမှလေ့လာနေကြမလို့သိရမလားနောက်ဆုံးပေါ် iPhone ရော့ပတ်စံပေးပြီးတော့ဝယ်လိုက်တဲ့တထေးတွေများတယ်ပြီးတော့ဒီ Android လိုမျိုးဗျာဟို posse တက်နေအောင်ထွက်တာမျိုးမဟုတ်ဘူးတစ်နှစ်ကိုတစ်ခါပဲထွက်တာတက်မှတ်ထွက်တာပြီးတော့သူကနောက်ဆုံးပေါ် model ဟုတ်မဟုတ်လဲခွဲပြီးတော့သိနိုင်ဖို့အတွက်လွယ်တယ်ပေါ့နော်ဆိုတော့ကြားလို့ကောင်းသွားတာပေါ့အဲ့ဒီအချက်ကြောင့်ဒီဖုန်းလုံးကနေစိမ့်နေတဲ့သူတွေက iPhone မှာ iPhone ဆိုပြီးတော့ဖြစ်နေတာတိတ်တော့မဆန်းဘူးပေါ့နော်ဆို iPhone တွေကထစ်သွားတာမျိုးဘာမျိုးမရှိဘူးလို့အကြိုက်သုံးခံနေလို့လည်းသူတို့ကယူဆကြသေးတယ်ဆို iPhone တွေကကင်မရာမှာပိုကောင်းတယ်ဆိုတာမျိုးလေလူတွေကြားထဲမှာအထင်မှားနေတဲ့ကိစ္စတွေရှိတယ်တကယ်တမ်းကဒီဈေးတန်းတူ model ချင်းရှင်လို့ရတဲ့ flagship Android တွေရဲ့ကင်မရာကလည်း iPhone ကိုရှင်နိုင်တဲ့ quality ရှိတယ်တချို့နေရာမျိုးတွေမှာဆိုလို့ရှိရင်ပိုတောင်ကောင်းနေတာမျိုးတွေရှိနိုင်တယ်ဗျာဆိုတော့သူတို့ပြောသလိုပဲ high end တွေ flagship တွေဝယ်တော့မယ်ဆိုလို့ရှိရင် iPhone ပဲဝယ်သင့်တာလား flagship Android တွေကိုထည့်မစင်စားသင့်တော့ဘူးလားပေါ့နော်ပြောရရင် iPhone ပဲဖြစ်ဖြစ် Android ပဲဖြစ်ဖြစ်သူ့ဟာနဲ့သူအားသာချက်အားနည်းချက်ကိုစီရှိတယ်အဲ့ဒီအားသာချက်အားနည်းချက်ထဲမှာဘယ်ဟာကိုနဲ့အဆင်ပြေမလဲဆိုတာကိုပဲရွေးပြီးတော့ဝယ်သင့်တယ် IT ပစ္စည်းတွေကို branding တစ်ခုတည်းကိုကြည့်ပြီးတော့ဝယ်တာမျိုးပေါ့နော် iPhone မှာ iPhone Android မှာ Android ဟိုအဲ့လိုမျိုး brand တက်ပြီးတော့ရွေးချယ်တာမျိုးကဘယ်ပစ္စည်းမှမလုပ်သင့်ဘူးအထူးသဖြင့်ဒီ tech industry ထဲမှာပေါ့နော်ဆိုတော့ okay ဘယ်သူတွေက iPhone ကိုရွေးသင့်လဲမဖြစ်မနေ iPhone တွေကိုရွေးသင့်တဲ့သူက Apple ecosystem ထဲမှာရှိနေတဲ့သူတွေပြောရရင် Apple ecosystem ထဲမှာရှိနေတဲ့သူတွေက iPhone ဝယ်ရမှာတော့မဟုတ်ဘူးဗျ iPhone ရှိနေတဲ့သူတွေက Apple ecosystem ထဲကိုရောက်နေကြတာများတယ်ဒါပေမဲ့ထားပါတော့ဗျာအလုပ်တစ်ခုခုကြောင်းပေါ့နော်ဒီတယောက်က Windows laptop နဲ့မဟုတ်ဘဲနဲ့ MacBook နဲ့သုံးနေရပြီဆိုလို့ရှိရင်သူ့ရဲ့ဖုန်းအသစ်က iPhone ဖြစ်မယ်ဆိုလို့ရှိရင်အများကြီးပိုကောင်းတယ်ပေါ့နော်အများကြီး seamless ဖြစ်တယ်အများကြီးလည်းဒီကြောက်ကွင်းတွေကနေပြီးတော့လွတ်ထွက်ဖို့ခက်တယ်ပေါ့ဆွဲဆောင်အားကြီးတယ်ပေါ့ဥပမာအဖြစ်ကျွန်တော်တို့ဖုန်းတွေပါတွေလာတယ်ဆိုလို့ရှိရင်iPhone ကနေပြီးတော့ကင်ကြမလို့တော့ဘူး MacBook သုံးနေတဲ့အချိန်မှာဆို MacBook ကနေလှမ်းကင်လို့ရတယ်message တွေ reply ပြန်တာလည်းအဲဒီ laptop ကနေပဲဆင်လုပ်လို့ရတယ်နောက်ဆုံးဗျာကျွန်တော်တို့ mobile hotspot လွှင့်မယ်ဘာညာဆိုလို့ရှိရင်ဖုန်းကိုကင်နေစရာမလိုဘူး MacBook ကနေပြီးတော့ဖုန်းရဲ့ mobile hotspot ကိုလှမ်းဖွင့်တာမျိုးတွေလည်းလုပ်လို့ရတယ်ပြီးတော့ file အပြောင်းလဲလုပ်တာဆိုလို့ရှိရင်လည်း airdrop တွေပါတွေသုံးလိုက်လို့ရတယ်ပြီးတော့ဒီ iOS user အချင်းချင်းသုံးကြတဲ့ iMessage ပေါ့နော်အဲ့ဒါလည်းတချို့သူတွေအတွက်ကိုဒီ Android ဘက်ကိုပြောင်းမှုအတွက်အခက်အခဲတစ်ခုဖြစ်စေတယ်ပေါ့ဆိုတော့နောက်တစ်ခုကသူ့ရဲ့ကိုယ်ပိုင် OS နဲ့သူထွက်တာဖြစ်တဲ့အတွက်သူ့ရဲ့ SoC တွေကအရင်လည်း optimize ဖြစ်တယ်ပြီးတော့ software အရလည်း bug တွေကပိုနည်းတယ် security ဘိုင်းပိုစိတ်ချရတယ်ပြီးတော့ software update တွေအများကြီးပိုရတယ်ပေါ့နော်အကြာကြီးပိုရတယ်ပေါ့ Android တွေလိုမျိုး visual emulation တွေရတခုမခံရတဲ့အတွက် RAM စားတဲ့နေရာမှာလည်းသူကAndroid တွေထပ်ပိုနည်းတယ်ပေါ့ပို efficient ဖြစ်တယ်ပေါ့ Android flagship တွေမှာက 12GB လောက်သွားနေရတဲ့အချိန်မှာ iPhone တွေမှာ 6GB လောက်လည်းအဆင်ပြေနေတော့မယ် performance အရလည်းသူ့ရဲ့ဒီ latest SoC ပေါ့နော် A15 Bionic chip ပေါ့အဲ့ဒါကဒီ Android ရဲ့ Snapdragon 8 Gen 1 ထက် 20% လောက်ပိုမြန်တယ်ပြောရရင်ဗျာ Apple ရဲ့ SoC က performance မှာ generation တစ်ခုစာတစ်ခုခွဲနှစ်ခုစာအဲ့လောက်ထိကိုပို့ပြီးတော့ရှေ့ရောက်လေးရှိတယ်ဆိုတော့ user interface ဘိုင်းမှာဆိုလို့ရှိရင်လည်း Apple ကရိုးတယ်ဒါပေမဲ့ elegant ဖြစ်တယ်ပေါ့နော်တကြီးရွယ်ဘိုင်းတွေအထိပဲဖြစ်ဖြစ်လူငယ်ဘိုင်းတွေပဲဖြစ်ဖြစ်အကုန်လုံးသုံးလို့အဆင်ပြေတယ် Android လိုမျိုးသူက
ထုတ်လုပ်တဲ့သူမတူလို့ setting တွေလိုက်မတူတာမျိုးတွေဟိုထားတူတဲ့နေရာဒီထားတူတဲ့နေရာမတူတာတွေအဲ့ဒါတွေမရှိဘူးပြီးတော့ iPhone အတွက်သုံးထားတဲ့ material တွေက premium ဆန်တယ်ဗျာ design တွေကလူတွေအကြိုက်ဖြစ်တယ် trendy ဖြစ်တယ်အဲ့ဒါကြောင့်မို့လို့ iPhone ကရွေးချယ်စရာတစ်ခုဖြစ်နေတာ Android phone တွေထက် iPhone တွေကပို့ပြီးတော့ကြာအသုံးခံတယ်ဆိုတော့အချက်ကကြတော့ဒီ software update များများပေးတာရယ်ပြီးတော့သူ့မှာသုံးထားတဲ့ material ကြောင့်ရယ်ပေါ့နော်အဲ့ဒါကြောင့်သူတို့အဲ့လိုပြောကြတာတကယ်တမ်းကတော့ software update ကလွဲလို့ရှိရင်တော့ Android တွေလည်း hardware အရာတော့ iPhone တွေလို့ခင်းတဲ့လောက်ခံပါတယ်ဆိုတော့တစ်ဖက်မှာ iPhone တွေကဘလောက်ပဲကောင်းကောင်း Android flagship ကိုမှ Android flagship ပဲကင်နေတဲ့သူတွေကလည်းရှိတယ်ဗျ iOS ရဲ့အောက်မှာတင်းကျပ်တဲ့ဒီစီးမြင့်တွေအောက်မှာမနေချင်ဘူးဆိုတဲ့သူတွေဒါမှမဟုတ် Android ကိုအစိုးရတွေကသုံးထားပြီးတော့အသားကျနေတဲ့သူတွေသူတို့တွေက Apple ဘက်ကိုမပြောင်းချင်ကြဘူးဒီ apps တွေကိုကျွန်တော်တို့က official app store တွေအပြင်ကနေပြီးတော့ site လုပ်ပြီးသွင်းလို့မရတာမျိုးက security ဘိုင်းတွေအတွက်ကောင်းပေမဲ့အကန့်အသတ်တွေအများကြီးရှိစေတယ်ဗျ Android မှာတော့အဲ့လိုပြဿနာတွေမရှိဘူးကိုလို့ကိုခံမယ်အကုန်လုံးဝင်ကလီလို့ရတယ် root မရှိရင်တော့မှ ADB ကနေပြီးတော့ system tweak လုပ်လို့ရတာတွေလည်းအများကြီးရှိတယ် crack လုပ်ထားတဲ့ pirated app တွေလည်းသုံးလို့ရနေသေးတယ်ဒါကတော့ iPhone မှာမဖြစ်နိုင်တဲ့အချက်တွေပေါ့မလွယ်တာပေါ့မဖြစ်နိုင်တာတော့မဟုတ်ပါဘူးပြီးတော့ iPhone မှာမရနိုင်တဲ့ feature အသစ်တွေမှာလိုချင်တဲ့သူတွေဥပမာအဖြစ် 2K display 4K display high refresh rate မှာမှ120ကိုပြောတာမဟုတ်ဘူး144တို့အခုနောက်ပိုင်းဆို165 Hz တို့ in display fingerprint တို့ in display camera တို့အဲ့လိုမျိုးပြီးတော့ဒီ foldable တို့ပေါ့နော်အဲဒီ bling bling ဖြစ်တဲ့ tech တွေကိုဒီ Apple ကလိုက်ပြီးတော့ adapt လုပ်တာအရင်နှေးတယ်ပေါ့ဥပမာအဖြစ်ပြောရရင်ဗျ Android flagship phone တွေကအခုချိန်မှာ120W fast charging ရနေတဲ့အချိန်မှာ Apple ရဲ့ iPhone တွေက officially ပေါ့နော် 20W ထိပဲပေးတယ်ပြီးတော့ gaming phone တွေကိုသဘောကျတဲ့သူတွေသူတို့တွေကလည်းဒီ iPhone တွေကိုမရွေးဘဲနဲ့ Android ဘက်မှာပဲဆက်နေကြတယ်ပေါ့ဒီ home screen ကိုကိုယ်စိတ်ကြိုက်ဖြစ်အောင်ပြင်လို့ရတယ်ဆိုတဲ့အချက်မျိုးတွေအဲ့ဒါမျိုးတွေက Android မှာရတဲ့အားသာချက်တွေပေါ့ဗျာ software ရအားသာချက်တွေပေါ့ပြီးတော့ Galaxy Note လိုမျိုးနော်ဖုန်းနဲ့ stylus နဲ့သုံးနေတဲ့သူမျိုးတွေသူတို့ရကြတော့ iPhone တွေကိုရွေးဖို့အတွက်လက်တွန့်ကြတယ်ပေါ့တချို့ဒီ extreme environment မှာအလုပ်လုပ်ရတဲ့သူတွေအနေနဲ့ကြတော့အကျန်းခံတဲ့ဖုန်းတွေပေါ့နော် rugged phone လို့ခေါ်တာပေါ့အဲ့ကောင်တွေလို့တယ် iPhone တွေလည်းအကျန်းခံတဲ့လောက်ခံပါတယ်ဒါပေမဲ့ military grade တွေမဟုတ်ဘူးဗျာဆိုတော့အဲ့ဒီ environment တွေမှာသုံးဖို့လောက်ကတော့အဆင်မပြေဘူးဆိုတော့ Android ထဲမှာတော့ military grade test အထိအောင်ထားတဲ့ rugged phone တွေမှာရွေးချယ်စရာအများကြီးရှိတယ်ဆိုတော့ပြောချင်တာကနော်လေရှည်တာနည်းနည်းများသွားပြီ iPhone ပဲဝယ်မှာပေါ့ဆိုတဲ့ဇာကားကအကြောင်းရှိလို့ဖြစ်လာတာဆိုတာတော့မှန်တယ်ဒါပေမဲ့ Android phone တွေမှာ iPhone တွေနဲ့အတူတူဈေးတန်းအတူတူပေးရတဲ့ flagship တွေရှိနေတာအဲ့ရှိနေတဲ့ကောင်တွေကလည်းရောင်းကောင်းနေတာအဲ့ဒါကဒီ statement ကလူတိုင်းအတွက်မဟုတ်ဘူးဆိုတာကိုသက်သေပြနေတယ်ဆိုတော့ tech နယ်ပယ်မှာပေါ့နော်တစ်ဖက်ပိတ်တာဘယ်မှမကောင်းဘူးဒါပေမဲ့လည်းဘာပဲပြောလူတိုင်းမှာအတွင်းထဲမှာစိတ်လေးတစ်ခုတော့ရှိတယ် team Android လား team iOS လားအဲ့ဒါကိုကျွန်တော်အောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံသွားလို့ရပါတယ်ရမဖြစ်ကြည့်ပါ okay နောက်နေ့မှတွေ့တော့